ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်နှစ်ရက်ဆယ်လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာမှာတရားရှာပါဘုရားပရိနိဗ္ဗာန်မဆန်သေးပုံတရားတော်ဘုန်းကြီးကပြောတဲ့တရားကိုတော့နားရနာကြပါဆိုတာမေတ္တာစေတ္တာပြောနော်ဉာဏ်ကတော့ဖြင့်ခန္ဓာကိုယ်လှဲ့ပါလို့ပြောလိုက်တရားကဘယ်ကနာရနားရနာပြီးတဲ့ကာလပြီးတဲ့ဉာဏ်လေးကဘယ်လှဲ့ရခန္ဓာကိုယ်လှဲ့လိုက်တဲ့ခါကျတော့ခန္ဓာကိုယ်ကအမှန်ပြောပါလေခန္ဓာကိုယ်ကမှန်ပြောလာတဲ့ဒီနေ့ကျတော့ဗရမတွေကအချင်းချင်းနဲ့ခန္ဓာကိုယ်ကပြောတယ်ညာအော်တရားစီပါလားဖြစ်လာတယ်ခန္ဓာကိုယ်ကပြောတယ်နဲ့ကိုယ်ပင်ကိုယ်ကမိဘရေကသင်လို့အမြင်ကြီးနဲ့ဆိုလို့ရှိရင်တရားစီဖြစ်လာတယ်တရားစီဖြစ်လာတော့ဟောမိဘသင်လိုက်တာကတမျိုးရရကသင်လိုက်တာကတမျိုးခန္ဓာကိုယ်ဉာဏ်နဲ့ပြီးကြည့်လိုက်တော့ခန္ဓာကပြောတာကတမျိုးဆိုတော့ဘယ်ဓမ္မလို့ခန္ဓာကပြောတာအတိအကျဘယ်အတိအကျခန္ဓာကပြောတာအတိအကျပါလို့သတိပေးလိုက်နော်ခန္ဓာကဘယ်ဓမ္မလို့ပြည့်တဲ့တိုင်းနဲ့ကိုရထားတဲ့ထူထောင်ပြည့်တဲ့ခန္ဓာကိုပြကိုယ်ရထားလို့သူတော်မြည်တဲ့ခန္ဓာဆိုရင်တကယ်ကျဲလို့ညင်းဖို့လိုသေးတယ်။အဲ့တော့ငါတို့ကသံဃာကမ္မလည်းကိုယ်ကမျက်စိမှောင်မှောင်ပြီးခန္ဓာရအောင်ဆူတောင်းခဲ့ရ။ခန္ဓာရအောင်ဆူတောင်းခဲ့တယ်။အခုခန္ဓာကိုဆရာကောင်းကြီးကအရိယာမျက်လုံးဆိုတာလေးတတ်ပြလိုက်။အရိယာမျက်လုံးနဲ့တတ်ပြလိုက်တော့ခန္ဓာကပြောတာမြင်ရ။ခန္ဓာကပြောတာမြင်ရတော့ဘို့။ဩသဒ္ဒနရာလုံးကသူရဲ့ဉာဏ်နဲ့လမ်းဆုံးလာခဲ့လို့ဒုက္ခပင်လေဝေခဲ့ရတယ်။သံဃာကပြောတာနားမထောင်မိလို့နိဗ္ဗာန်နဲ့ဝေခဲ့ရတယ်။သူရဲ့ဉာဏ်လမ်းဆုံးတာနဲ့ဒဂရမတို့ဒုက္ခပင်လေဝေခဲ့ရတယ်။ခန္ဓာကပြောတာကိုသူ့ခဲ့လို့နားမထောင်မိလို့ဒဂရမတို့မှာကိုချွန်းနေခဲ့ရတယ်။အဲ့ဒီလိုရှင်နေကြရမှုကိုယခုခါမှာနာရတရားနာပြီးဉာဏ်ကခန္ဓာလက်လိုက်တော့ခန္ဓာကိုယ်ကဘူယံကြီးပြောလို့ပြောအေးဇံကြီးပြောလို့ပြောဉာဏ်ဉာဏ်ကြီးပြောလို့ပြောအဲ့ဒီဉာဏ်ကြီးပြောလို့ပြောခန္ဓာပြောတာကဖြင့်သူ့ပင်ကိုယ်ကပြောတာပဲအဲ့တော့သူ့ကြည်ကိုင်းကြည်ကိုင်းနဲ့တရားဓမ္မတွေကအင်းကောင်းတဲ့ရုပ်တွေပြောက်အိုက်တဲ့ရုပ်တွေကပေါ်ပေါက်လာကြတယ်ဆိုတော့ခန္ဓာကအမြင်ကြောင်းလို့ပြောက်ကောင်းတဲ့ရုပ်တွေပြောက်ဉာဏ်တဲ့ရုပ်တွေပေါ်ပေါက်လာတယ်အင်းခန္ဓာကပြောတာကဖြင့်တရားဓမ္မတွေအကောင်းကြောက်ဆိုးရအကောင်းကြောက်ဆိုးရကြည့်ပြောလို့ရှိခန္ဓာကပြောတာကဖြင့်ဆိုးလိုက်ပြောလိုက်ကြည့်ပဲပြောတာလို့တို့လို့ဆိုရပါလို့ခန္ဓာကဘာတွေပြောပါလဲရလိုက်ကြံမိကြလိုက်ကြံမိဖြစ်လိုက်ကြံမိကြလိုက်ကြံမိမြန်မာလူပြောတော့ငွေကြံမိသေးလိုက်ကြံမိလို့ပြောတာအဲ့ဒီကဲခန္ဓာကပြောတာကြည့်လိုက်တော့တသံမေယျလုံးကတို့လူချမ်းသာတဲ့နတ်ချမ်းသာကောင်းတယ်နတ်ချမ်းသာတဲ့ဓမ္မချမ်းသာကောင်းတယ်လို့တို့ဖြင့်မှားကြီးဒိဋ္ဌိကျွယ်တဏှာကျွယ်နဲ့ကျွယ်နေတာကြီးယခုမြန်မာလုံးနဲ့လူချမ်းသာကောင်းတဲ့ဆိုပြီးကြလားနာရတရားနာပြီးကြလားဉာဏ်ကခန္ဓာကိုယ်လှည့်ခိုင်းလို့အရိယာမြန်လုံးတတ်ပြီးဆရာဘုန်းကြီးကတတ်ပြီးလှည့်လိုက်တဲ့အခါကျတော့ခန္ဓာအပြောကဖြင့်ငင်းငင်းမှမကောင်းပါလားဆိုတာပေါ်လာလိုက်ခန္ဓာအပြောကဖြင့်ငင်းငင်းမှမကောင်းတာတွေပေါ်လာပါလိမ့်မယ်အဲဒီလိုငင်းငင်းမှမကောင်းတာတွေပေါ်လာတဲ့အခါကျလို့ရှိရင်ဖြင့်ဩတကံကြရားလုံးကသူပြောလို့ပြောနေလမ်းဆုံးပြီဆရာတော်မှာတော့မတွေ့ခဲ့တဲ့တွေ့ဉာဏ်ကခန္ဓာကိုယ်မလဲဘူးလဲမိတဲ့အခါတကယ်ကြည့်လိုက်တဲ့အခါကျတော့ကောင်းမှုတွေတစ်ချက်မှမပါပါလားသုတိကာလဒီလိုနာကြလို့ရှိရင်ခန္ဓာကိုယ်ကြီးက
light, a star show light, dear light, a star show light, dear light, a star show light. You know, isn't it? You are a good idea, Kajara. See, in the man, and I cannot go you. Yet I would have done ya. Yet I would have done ya, so that yet I would have done my number. Hold them on to a yard and mile, three year and young of Martin. Hold them on to a year and young boy and young for them, eh? Eh, I got now a finger and not a mile. Nyana yada ude nyana kiva ya gwalum suma wale. Nyana da huni hora nata ma. Nyana da ude yada ude nyana anagore uki kiva. Kiva lege kajara buhyami ishe ma bureye jok wale bureye porare. Nyamyamde ishe ma nyamdeye jok wale nyamdeye porare. Sara khanda goga dhyana re khaitan goga khana khana Vupri nama lakana dhukha vishan. So that day, Pauknam jati in the dhukha vishan di khandara diyora. Ruga diyora. Khandara diyora. Ura gharama riva nyami ne kaunye laipa. Khandara diyora. Nyami kaunye ingi kunye gharama riva laila di samasya. Tuyoru vyaudan tunga la. Kuhayin ariya nyalum amyenge Nyinara lalum melusin Kuhayin basiya kukta wariya Kau kose doja Ajaan nyare Nyane riyalu chilek dekwe Hautyande sukha kusha jitu gare Sare usta Sekaramaru Dinyangi ahman bila nyangayu Kunte se chava Dinyambanyan koja Mandi ke yasa uja nyana mala chamba. Eri nyanyare huyiro gaya mahariya. Teha unnara chambu. Jara chani jara chabri maya le. Teha nyanyan kunyangu lemho lepa. Teha nyanyan kunyangu lemho lepa. Nagara kunyanyan chani mahariya. Kunyang lemho lepa gaya mahariya. Kisya rengi. ओ फौजियां जामी जैसी जामी फौजियां जामी जैसी जामी तो खाना ले था तुम्हारे खाना ले था राजा तो खेले था हंदारु यांगा ले था बार राय मारे त्रिपे पारे ऐ ये तो हंदारु यांगा ले था रो खाना ना राय मार ये ना मियांगा रिचांबा फाइना असार तो एक बार सच्ची मियांगा Jadi ni anak aku, oh di kandaria tu kan desa malva. Siapa mama malva? Mama masih balas sura nyang hari kare. Tumia dia ulah sura nyang sura kekaji. Sura nyang lah nama. Oh di sura nyang sura juga. Siapa kau pergi langsung? Tahu tak begini sahaja. Dia ada punya orang tu dia cuma langsung. Boleh ni ni apa? Eh, bayang ada. Nanti orang nanti kata, dia orang oh, nanti tu kui dia orang macam si si ni apa? Dia ada kata apa aja? Dia orang macam, dia orang oh, sekarang dia orang macam ni kata siapa? Kurang ni nanti. Kerana saya belajar, kurang yang belajar. Tanya punyikan, nanti saya jadi kami yang cari sendiri. Kerana orang nak punyikan nama, nama yang ada bukan yang akan belajar. Jadi saya kata kurang yang sepaling. Kalau kita nak, oh, yang punya ini dia ni. Kerana kurang yang dia hal. Kurangnya dia, kurangnya lagi, so, ini lah, orang orang kerja lelaki guru, orang orang guru, pelajar ni kan so, cara dulu suruh, cara lelaki kerja ni, kurangnya dia ni, kalau suruh orang kalau mau cara, so, dunia besar, nasib, kerja, ni, dunia besar ni kan ni kaya. Tunggu orang melayu kami yang membudidaya ramai tu,
သာရဏနိဗ္ဗာန်မရောက်ဘူး။သာရဏမှာတန်းလို့ရ။မှာတန်းနဲ့ငွေမရှိတယ်လို့ပဲ။တကယ်လို့သစ္စာရှိတာကခန္ဓာမှာရှိ။အဲ့ဒါငြင်းနာကဘုန်းကြီးပြောတဲ့တရားမှာလည်းနိဗ္ဗာန်နာရကကျေရဝနာအမှုကုရဝနာပြီးဉာဏ်ကခန္ဓာဆိုင်သွားတာ။အရင်ကအရမရိယာအရေးကြီးဆုံးအချက်ကိုပြောနေပါလေ။အရေးကြီးဆုံးအချက်ကိုပြောနေတယ်ဆိုတာကိုတဝဲလုံးသိသိချာချာမှတ်ပါသမီးညမနာပါနဲ့ဆိုတာကိုလေးလောစွာနဲ့အားလုံးကိုကဲတင်နေရဲ့ဆရာဖြစ်နေလို့မာရီလေးလေးစားစားပဲမြတ်တာထားပြီးပြောနေတယ်။တိုင်းကရင်နေနာရခံဘုန်းကြီးပြောတာနာရီညာရခံကဘုရားလိုက်တော့ကိုယ်တိုင်ဉာဏ်တွေ့ရပါလိမ့်မယ်။ကိုယ်တိုင်ဉာဏ်တွေ့ရတော့သူများတို့ကလမ်းဆုံးတာတွေကြောက်ပါလိမ့်မယ်။ဝရဏင်းတွေ့ရတာဘာတွေကြောက်လဲ။အော်ဒီညာကလမ်းဆုံးတာကြီးကြောက်တယ်ဆိုတော့ဘာတွေများကြောက်သွားပါလဲလို့လို့ဆိုတော့ယောက်ျားငညာယောက်ျားလို့အမေကထုံးမထားတယ်ကိုယ်တိုင်ငင်ကြတော့ယောက်ျားမျိုးငင်နိုင်မှမိမကြီးနေတာမဟုတ်ဘူးလို့အမေဖေကထုံးမထားတာလေအမေဖေကမိမ့်ပါလေအရက်ကကြောက်ကြတယ်ကျုပ်မိမ့်ပါလေသမုတ်ကြတယ်ကျုပ်ကိုယ်တိုင်ကိုယ်တိုင်ငြိမ်းနာရတာဖြင့်ဟုတ်လံပြည့်စည်တဲ့ဒုက္ခသစ္စာပဲတွေ့တယ်။ဆရာအရာပြောရည်ပြကိုယ်ကိုယ်ကိုမိမ့်မနာပဲသူပဲမိမ့်မပဲယောက်ျားပဲထင်တာလေပြောက်ဒါဖြင့်နာရတရားနာပြီးညာနာခန္ဓာဆက်လိုက်တာဥမာကြီးဒိဋ္ဌိကွာဆက်နာရတရားနာပြီးဉာဏ်ခန္ဓာဆက်လိုက်တာဘာဖြစ်တော့ဣတိပါဒဘောဓဘုဒ္ဓံလိုက်တဲ့ဖြစ်ခြင်းရာကျွေးမှန်ပါဗျာတဏ္ဏဘုဒ္ဓံဘောပြီနော်မှန်ပါဗျာဒကာရမတို့ဒကာသစ်တို့ဒီတိုင်းမှာညာစိုက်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 ဒီကရာခန္ဓာရှိကြမယ်ဆိုလို့ရှိရင်ဖြင့်ကြီးရနိုင်တယ်တဲ့ဒိဋ္ဌိကွာအများပြောနေတယ်မတူပါလားဆိုဒိဋ္ဌိကွာလို့ကမှားအများပြောနေမတူပါလားဆိုတာဒိဋ္ဌိကွာပါဘူး။ဒါကကိုယ်တိုင်ထုတ်ပြချက်ချလာတာလို့ရအများပြောနေမတူပါလားဆိုတာဥပါရံဘယ်သုံးရချက်လဲ။နေရပြတယ်အာရုံကြရမလေးမပြင်းပြရတော့ဒီနေ့အရေးကအမှန်တကြီးတဲ့အရေးကိုစရရနာကျင်နေတဲ့ပြိခါပါတရားဝဲဆုံးမှာသောတာပန်ဒီတဲ့ဉာဏ်ရအောင်ဖြစ်စီခြင်းလုံးလို့ခင်ဗျားတို့ဝိညာဉ်ကအခုသိရင်အခုပဲသွားမှာဒီချက်ချင်းပြောက်ပါဒီလို့တရားစရဲကဒိဋ္ဌိသွားပေးနေတရားစရဲကဘာသွားလို့တေဝိသိစေကြပြီးစိတ်ကြပါဒါဖြင့်ဒိဋ္ဌိခွန်နေနေဒီကဇာရဲကယဉ်ငံပဲဟုတ်လားလို့ဟောတာနန်းလို့သိလို့ရှင်းဖြင့်ဒိဋ္ဌိကြွားတာလို့ဆရာရင်းညွှန်တော်လဲခန္ဓာကအပြောမှုတော့ကတ္တာကခန္ဓာမှာကတ္တာသာမာကနေတာမဟုတ်ပါဘူးဘယ်မှာကတ္တာခန္ဓာကနေတဲ့ဒိဋ္ဌာလူတရားခန္ဓာကိုရရပုဂ္ဂဉာဏ်နဲ့ခေါ်လိုက်တော့ဒိဋ္ဌာလူတရားကကြွားဆက်တော့ဒါကြွေသိဖို့တမ်းမှာဘုရားပါဘုရားရာကြဓမ္မလေးဉာဏ်နာနဲ့ထောင်ပါဉာဏ်ဉာဏ်လုံးနဲ့ခန္ဓာကြည့်ပါဉာဏ်နာနဲ့ထောင်ဝေခံဉာဏ်ဉာဏ်လုံးနဲ့ခန္ဓာကြည့်သေးပါဆိုတာကိုကတိသမားကလည်းဤကနေရတာကြောက်တရားတော်မှလည်းဒါလည်းဘုရားတရားတရားနဲ့ကြည့်ခန္ဓာဉာဏ်သိရတော့ဒီကကခန္ဓာရှိလို့ဒါလည်းကတ်ကုန်ပြန်ခန္ဓာသိရင်ကတ်သိနေခန္ဓာသိနေအဲ့ဒါကြကတ်ဆိုလဲဘာမှမချက်သေးနဲ့ဘယ်ဓမ္မတွေကအခုအချိန်ပြည့်အောင်လုပ်ရတယ်အခုအချိန်ပြည့်အောင်လုပ်လိုက်ဆိုတော့ဒီတရားဟောတာလည်းအားလုံးကဓမ္မတွေနားရခွင့်ပြောတာတက္ကရာတိခေါ်တယ်မြည်ပြောတာနားထောင်ပါမှန်ပါဗျာဉာဏ်ကခန္ဓာကြည့်လိုက်တဲ့အခါကျတော့ဖောက်ပြန်နေပြည့်စည်ပြန်ဖောက်ပြန်နေပြည့်စည်ပြန်နေဆိုတယ်မလားဘူးခန္ဓာရဒကာဓမ္မရေသလောင်းမပူဘူးအခုအောက်ကောင်းမှကြည့်လိုက်လို့ရှင်နေနေပူလာပြီအဲ့ဒါဟောက်ပြန်လာငရုကဟာပြည့်စည်သွားခန္ဓာရဟာပြည့်စည်ပြီအခုဟောက်ပြန်လာနေနေလိုက်
ဆိုင်ကြတာကအခုဘာနဲ့ဒီနေဟာတာဖြင့်ဘုန်းကြီးတရားဓမ္မလေးသူများကရောကြားလို့ပြောကြတယ်မိမလည်းပြောကြတယ်ခန္ဓာကိုယ်ထဲမှာဘောက်ပြန်တဲ့ပစ္စည်းတွေ့တယ်ခန္ဓာကိုယ်ထဲတော့ဘာတွေ့ပါလဲဘာလဲဘာညာလဲဘာဓမ္မလို့ခန္ဓာလဲဘာလို့ဆိုတာအများကြီးတိုက်တွန်းတဲ့တရားကျွဲဘယ်နဲ့ရောညာမဲ့လက်ပြညာမဲ့လက်ပြဆိုရဘူးသိပြပါလေညာမဲ့လက်ပြကြသမောင်းပါရင်ဘူးတန်တော်ရောဘုရားငညာလေးတော်ဘူးနည်းနည်းဘုရားငညာတော်လိုလာတဲ့ရာရာမှာတို့မဘူးရာတွေကပြတ်ဘူးရာတွေကထောက်ပြန်လာတာမဘူးရာတွေကဘူးရာကဒါပြန်မပူရရပြည့်စည်ပူရရထောက်ပြန်လာပြည့်စည်တဲ့နေရာမှာထောက်ပြန်လာသွားသူဒါကြက်ပါရဲ့ဒါနဲ့ပြည့်စည်တာကလည်းနေတာထောက်ပြန်လာကသင်္ခါရပြည့်စည်တာကထောက်ပြန်လာကဒီထောက်ပြန်လာရဲ့ဒီလိုထောက်ပြန်လာပြန်တော့ဉာဏ်ရပူလာကဉာဏ်ရပူလာဖြစ်လာပြန်တော့လေမူလဖောက်ပြန်တာလေးကပြစ်ပြီးပြန်သဘောရအခုဉာဏ်ရပြည့်ပြည့်လာကဖောက်ပြန်ပြန်ဒါနဲ့ဖောက်ပြန်ကလေးပြစ်ပြီးဖောက်ပြန်ရင်းနဲ့နေရပြန်လေခန္ဓာလဲပါခန္ဓာလဲပါဆိုတာကဓမ္မတို့သိကြပြီခင်းနေတယ်ဉာဏ်ပေါ်မှမပြေးပါနဲ့ဒီလဲနေကြပါသည်ဉာဏ်လေးလည်းဉာဏ်လေးကြပါလေဆိုတော့ခန္ဓာကပြစီရာရဲ့ထောက်ပြန်လာရဲ့ပြောပါဘူးခန္ဓာကဘာပြောပြစီရာရဲ့ထောက်ပြန်လာရဲ့သဘူးကပြောတာခန္ဓာကပြောဒကာမကသူပြောလို့ပြောတာခန္ဓာကပြောတာနေရာကြိုက်တာနေရာကြိုက်တာဒကာမကဘယ်လိုလုပ်နေရာကြိုက်တယ်ဆရာဘုန်းကြီးကရှင်မတော်နာဩဝါပေးနေရပါလိမ့်မလဲလို့ဒီတရားတော်လုံးကမဲတော့လို့ရှိရင်တဲ့သူများလူများနဲ့နားထုတ်လာခဲ့ရတယ်ဒုက္ခပင်လည်းဝင်ခဲ့ကြရတယ်သူများကယောက်ျားချင်းမိမရှိမှဆိုလို့ဒုက္ခပင်လည်းဝင်ခဲ့ပြီမိမရဲ့ကြိုးရော်လေးကယောက်ျားချင်းမှတင်းတယ်ခင်ဗျသူများလူများပြောတာနဲ့ဒုက္ခပင်လည်းဝင်လို့ဝိဉာဉ်သမားကျင်းလို့သိချင်းလို့ပြေးကြတယ်ကများအဲဒီလူများလူများတွေကမယုံနဲ့ခန္ဓာပြောကိုညာတဲ့ပြေးကြည့်လိုက်တဲ့ခါကျတော့ပျက်စီးဖောက်ပြန်တဲ့ခုပဲတွေ့တယ်ဘာတွေ့ရအဲပျက်စီးတယ်ပျက်စီးမှုကုန်သွားတော့ဖောက်ပြန်တာနဲ့အတူနေရတယ်ပြည့်စည်မှုကုန်သွားတော့အဲဒီဖောက်ပြန်တာလည်းပြည့်စည်သွားပြန်တော့ဒီလိုဖောက်ပြန်တာနဲ့နေရတယ်မှန်ပါဗျာရင်းကြကြဒါနဲ့ခန္ဓာကိုယ်တော်လုံးမကကြည့်ရုံမှရင်ဘုရားဟုလို့ဒါကတိတူပါစဉ်းစားကြည့်တော့ဖောက်ပြန်ပြည့်စည်နဲ့ပဲခေါင်းထဲဝင်ရတော့တာမှန်ပါဗျာဖောက်ပြန်ပြည့်စည်နဲ့ခေါင်းထဲဝင်နေကြအရင်ကူးခဲ့ကြမှန်ပါဗျာခေါင်းထဲဝင်နေကြဩဒါဖြင့်သူများလူပြောနဲ့ခန္ဓာပြောနဲ့အကွာကြီးကွာရဲ့ရှားကြီးရှားမှန်ဒီပါဟောလားဆိုတာပေါ်ပါဘုရားသူများလူများနဲ့ခန္ဓာပြောအတော်ဆန်းတာဘုရားအဲ့ဒီဆန်းရတာဒီဒီမှာလည်းတရားမှမဟုတ်ပါနဲ့ဒိဋ္ဌိကွာပါဘုရားဆန်းရတာဒီပါပါလေဒိဋ္ဌိကွာပါဘုရားဒါကြွေတရားနာရာကုနိုင်ရတောင်မှမပြည့်သေးပါဘူးဆိုကြပါလေနော်ဒီဒိဋ္ဌိစလုံးကိုယခုပဲဩခန္ဓာထဲမှာဘုရားထိုင်ကြနေအခုတော်တော်လေးထိုင်နေတဲ့အချိန်မှာဖောက်ပြန်ပြည့်စည်တာရဲ့ပြည့်စည်ပြီးဖောက်ပြန်တာရင်းနဲ့တရားနာနေရတော်တော်ကြဖောက်ပြန်တာလေးတွေပြည့်စည်ဖောက်ပြန်နေကြခြင်းနဲ့ပဲတရားနာဒီကံကတိုင်းမှာသူရောလူရောမဟုတ်ဘဲနဲ့ဉာဏ်ဉာဏ်နဲ့ခန္ဓာအစဉ်ကိုကြည့်လိုက်လို့ရှင်တယ်ခန္ဓာအစဉ်ကဖြင့်ထောက်ပြန်ပြည့်စုံမှုပဲတွေ့တယ်မှန်ပါပါဘုရားခန္ဓာအစဉ်ကဘာလို့ပါလဲထောက်ပြန်ပြည့်စုံမှုပဲပြောတယ်ဆိုတော့ဆိုတော့ဘုရားရဲ့တရားပြောတော့တရားသစ်တူကသူပြောလို့ပြောတာပယ်ချောက်မှန်ပါပါ
ဒါကြေဘာပဲရသူရဲ့ညောတာမင်းရဲ့ကြာမင်းမင်းကဆိုတာသူရဲ့ညောတဲ့ငါကမှတ်တာမှန်ပါပါဘုရားယခုအချိန်ကျတော့ကဲဒီကံနာကြီးပဲသူတို့ကယောက်ျားရဲ့မင်းမရဖြစ်ပြရလို့ခင်ပြရလို့သူများကပြောထားကြတယ်ကိုယ်ပိုင်ညာနဲ့ကိုယ်ပိုင်ကြည့်ပါရမယ်ဆိုပြီးဆရာသမားတရားမှတ်ထားပြီးဒီကလာနာရတယ်လက်ဒီကလာညာနာညာကခန္ဓာလက်တဲ့ခါကျတော့သူပြောလို့ပြောပြောက်တယ်ဓမ္မကဘာပြောက်လဲ။ဒီလိုလိုပြောပြောက်ပြီးကြတာ။ဘာလို့လက်တိုင်းကြီးလိုက်ပါလဲလုံးဝဲတော့မှာ။ဟောက်ပြန်တာနဲ့ပြည့်စည်တာတွေ့တယ်။ဘာများတွေ့လဲ။ဟောက်ပြန်ငန်းနဲ့ပြည့်စည်တာတွေ့လိုက်တော့မှာ။ဩော်ဒီလိုလိုပြောတဲ့ပုံသွားကြတော့ဟေးတလုံးမှမမှန်ဘူးဟာ။ခန္ဓာရပြောတာကအတီးပဲ။ရကြပါလေ။ဘာလဲကပြောတာအတီးပြုတ်လိုက်တဲ့ခါကျတော့ဟောက်ပြန်နဲ့ကြည်စည်းပဲရှိတယ်ဆိုတော့ချင်းချင်းဖြစ်ဒုက္ခပြက်ဒုက္ခပဲရှိတော့တယ်။ဘာရှိပါလဲ။ဖြစ်တာကလည်းပြက်စည်းမလို့။ပြက်တာကလည်းပြက်စည်းလို့။ဖြစ်တာကလည်းပြက်စည်းမလို့။ပြက်တာကလည်းပြက်စည်းလို့။ပြက်စည်းခြင်းမရ။ဖြစ်ကြရတာပြတ်လို့တရားဟောပြတ်ကြရတာပြချင်းလို့ရတာပဲရှိပါဘူး။ဩော်ဒါချင်းသေးမှနဲ့သေးတာပဲနှစ်ခုရှိပါလား။ဖြစ်ပေါ်လာတာကသေးပါပြတ်သွားတာကသေးတာ။ခန္ဓာကိုယ်ကသေးမှသေးတာနှစ်ခုသာရှိပါလား။ဘာလဲရှိပါ့။ဘာကြော်တာလဲညာဥတဲ့ချမ်းမှန်ပါဗျာတရားနာတဲ့ဓမ္မတွေသေမာနဲ့သေတာညာဥတဲ့ချမ်းမှန်ပါဗျာသေမာနဲ့သေတာကိုညာဥတဲ့ချမ်းမှန်ပါဗျာသေမာလည်းဒုက္ခသစ္စာပဲမှန်ပါဗျာမသေးဘူးသေမာလည်းသေမဲ့သေမာတရားကြီးသေတာလို့ရောက်သွားတဲ့ခါကျလေဒုက္ခသစ္စာမှန်ပါဗျာဒါကြောင့်ဒုက္ခမေဝဥပိ္ပဇမာနဥပိ္ပဇိဒုက္ခမေဝနိစ္စမာနနိစ္စရိတိုင်းပါရည်ရဒုက္ခမေဝသေနိုင်လို့ခေါ်လာတဲ့တရားတွေကလည်းဒုက္ခဒုက္ခသစ္စာပဲဒုက္ခဒုက္ခသစ္စာဒီဥပ္ပတိကြီးနိစ္စမာနဒုက္ခမေဝနိစ္စမာနနိစ္စရိဒုက္ခမေဝဒုက္ခတရားတွေကနိစ္စရိချုပ်ဆဲဖြစ်နိစ္စရိချုပ်ဩဖြစ်ဆဲဒုက္ခနဲ့ဒါကြောင့်ခန္ဓာကိုယ်နဲ့ပြည့်စုံဒုက္ခရှိပါလားမှန်ပါဗျာ။ဘာများရှိကြလဲ။ပြည့်စုံပါဗျာ။ဖြစ်စေဆိုတာကဒုက္ခရမလို့ဖြစ်တယ်။မှန်ပါဗျာ။ပြည့်စုံဆိုတာကဒုက္ခရကွာ။မှန်ပါဗျာ။ဒါကြောင့်ဘာလဲလို့ဒုက္ခရမှန်တဲ့ဒုက္ခရတာပဲရှိသေး။မှန်ပါဗျာ။ဒါကြောင့်ဘာရှိပါလဲ။မှန်ပါဗျာ။ဒါကတဲ့ပေါ်ပါလား။မှန်ပါဗျာ။ဒါခန္ဓာဉာဏ်နဲ့ကြည့်လိုက်တော့ဟာသူရောလူရောလေကုန်ပြစာရောလေကုန်ပြဘုညာလေးရောက်လာတာကဖြင့်ဟောက်ပြန်ပြစီဒီမခုပဲရောက်ဟောက်ပြန်ပြစီရာဒီမခုကရောက်လာတာဒုက္ခသစ္စာရောက်ဟောက်ပြန်လာတဲ့ဒုက္ခသစ္စာပြစီကြတယ်ဒါလေရောက်လာတော့ဩတာဖြင့်ဘုရားရှင်ကိုယ်တော်ကြီးကခိုက်ခြင်းချင်းဖြင့်ကောင်းမင်းတို့ခန္ဓာဒုက္ခသစ္စာသံခိုက်ခြင်းကပြင်စုပါရမြခန္ဓာသည်ဒုက္ခကိုခိုက်ခြင်းချင်းကြောဖရာစီကွာရှိမနေပါနဲ့မင်းတို့ခန္ဓာရင်ဖြစ်ဒုက္ခပြဒုက္ခပဲရှိပါတယ်ဓမ္မရဲ့ခန္ဓာရဲ့ဘာရှိပါ့ဟာအရင်သူပြောလူပြောပြပြီဒကာကျော်ဟာသူပြောလူပြောပြသွားပြီဒကာဓမ္မရဲ့ဉာဏ်လဲတာဉာဏ်လဲတာဓမ္မတို့ခန္ဓာဉာဏ်လဲတော့ဘာပြောက်သွားသူရောက်ပြီလဲဆိုတာယောက်ျားချင်းတဲ့အမှမိန်းမချင်းတဲ့အမှအဲမဲ့ကိုကြောက်ကိုကြည့်တော့မကောင်းဘူးဆိုတဲ့မိစ္ဆာဒိဋ္ဌိတွေအခုတော့ဉာဏ်ဟောပြန်လာတဲ့ဒိဋ္ဌိကကြီးတွေ့ရတယ်တွေ့တဲ့ဘုန်းကြီးတို့ဓမ္မတွေနိုင်ဩအကျင့်ဘုရားဟောတာဒုက္ခသစ္စာလို့ပြောတာအရင်ကဘုရားတော်စာရဲကအောင်းနိုင်တယ်ယခုတော့ပြန်ခန္ဓာကပြောပါတော့လားလို့ဆုံးဖြတ်ချက်ချာဘုရားပြောပါလားခန္ဓာကပြောတယ်ခန္ဓာကပြောတော့ဘာလို့ပြော
မှန်ပါဗျာဒုက္ခရဲ့ခြင်းရဲ့သစ္စာကမှန်တယ်မှန်ပါဒုက္ခရဲ့ဒုက္ခငြင်းခြင်းရဲ့ထောက်ရာပုံကြတာသစ္စာကမှန်တယ်မှန်ပါသဘောကျအင်းကဉာဏ်ရဲ့အာရမတွေစက်စုပ်စရာသုံးမကြတာအမှန်ပဲသွားဖြစ်မှန်ပါဗျာဒုက္ခဒုက္ခဉာဏ်ကိုစက်စုပ်ရတဲ့တရားထောက်ရသုံးမကြတာသစ္စာကမှန်တာစက်စုပ်စရာအသုံးမကြတာအမှန်ပဲတွေ့တယ်ဗျာမှန်ပါဗျာအန္တရာယ်လိုက်တော့ဘာတွေ့လဲစက်စုပ်စရာမှန်ပါဗျာဒကာရမဉာဏ်နဲ့မှတွေ့နော်မှန်ပါဗျာဘာနဲ့လဲဉာဏ်လည်းလည်းကြပါဆွဲဆုပ်เสียအသုံးမကျတာအမှန်ပါတွေ့။မှန်ပါဗျာ။ဒီကကြရပြ။ဒါတွေ့ရဲ့ကောကရေရီရူလာဘူးလို့မှလည်းတော့စဉ်းစားလို့သူပြောလို့ပြောပြောက်ပြီခင်ဗျာ။မှန်ပါဗျာ။သူပြောလို့ပြောပြောက်။မှန်ပါဗျာ။သူပြောလို့ပြောတဲ့ပုဂ္ဂိုလ်ကငါသူလို့ခင်နေတယ်ခင်လဲ။မှန်ပါဗျာ။ဟာဒါဖြင့်ဘုရားဓမ္မတို့ပင်ညာလည်းပြောက်ဒိဋ္ဌိလည်းပြောက်မှန်ပါဗျာဒါကြောင့်ယမိတ်ကြံရတဲ့ဒိဋ္ဌိပင်ညာဒိဋ္ဌိတမျိုးလားမှန်ပါဗျာဒိဋ္ဌိပင်ညာလည်းရှိသေးတာပင်ညာဒိဋ္ဌိသက်သက်လည်းရှိတာပဲအဲ့ဒါပင်ညာလည်းပြောက်ဒိဋ္ဌိလည်းပြောက်မှန်ပါဗျာပင်ညာဆိုတော့လူရောလူရောမှတ်တာမှန်ပါဒိဋ္ဌိကမှတ်တဲ့တိုင်ဆိုနေတာကဒိဋ္ဌိမှန်ပါလူရောလူရောမှတ်တာကဒိဋ္ဌိပင်ညာမတော်တဲ့တိုင်တကယ်စိုးစိုးနေနေယူလိုက်တာအဲ့ဒါပညာရောသိရှိရောပြောက်မှန်ပါဗျာဖုတ်တန်လိုက်တာမှန်ပါဗျာဒါမှတရားနာရဏယူဝဲရှိသွားပြီမှန်ပါဗျာဒါပြောက်သွားပညာရောယူပါဗျာအဲ့ဒါကြောင့်သာသနာ့ဦးတဲ့ဘုရားရှင်ဒီမိုက်ကြီးစိုးဦးတဲ့တော့ဒိဋ္ဌိပညာပညာနာပညာခန္ဓာဆိုရရဲ့ဒိဋ္ဌိပညာရောဒိဋ္ဌိရောပုံပြောက်တယ်မှန်ပါဗျာဒါဖြင့်ဒီရဟမတရားဘယ်လိုဖြစ်သွားတော့ဦးတို့မေးတော့ပရိစ္ဆာမုပ္ပါဒေနဲ့နတ်ထောင်လာတယ်။ဒီကြောင့်မှပူရှင်းတော့ဘယ်လိုပူရှင်းသွားတော့ဆိုဒိဋ္ဌိပညာကရှင်းနံပါတ်ဒါဒိဋ္ဌိယူယူဒေါသကြတော့သူကကြီးသွားတာဒိဋ္ဌုပါဒံရှင်းမလား။ရှင်းပါဗျာ။အင်းဒိဋ္ဌိပညာကဒိဋ္ဌုပါဒံဖြစ်ဒိဋ္ဌိပါရံကကြီးထွားလာတဲ့အခါသူကနေပြီးဥပါဒနာဖြစ်ပြာကာမဘောဆိုပြီးဒိဋ္ဌိအုပ်ချုပ်တဲ့ကံနာဖြစ်ပါပါဘုရားကာမဘောဖြစ်ပြာအပယ်ဇာတိဆိုပြီးအပယ်ကောင်းကြီးပေါ်လာပါပါဘုရားဒီဒိဋ္ဌိမပြုတ်လိုက်တဲ့ဖြစ်ချင်းပါပါအခုတော့ဖြင့်ဒကာရမလေးဉာဏ်နဲ့တရားနာနာရဘုန်းကြီးပြောတာနာလို့ပါပါဉာဏ်ကခန္ဓာကိုလက်လိုက်တာဒိဋ္ဌိပညာလည်းဖြစ်ဒိဋ္ဌုပါရံလည်းဖြစ်ဒိဋ္ဌိအုပ်ချုပ်တဲ့ကံလည်းဖြစ်သွားတော့ကြောင့်ဒုပယ်လေးပါးဖြင့်ဓာတိမဖြစ်တော့ဘူးလို့ပါလာမှန်ပါဗျာသိဘုဒ္ဓမာလူဘုဒ္ဓမာလူအာရမရမရတဏ္ဍခံရှင်ရခံပြီးကြတာလာကြရတယ်သူတို့ကြိတ်ကြိတ်နဲ့မလဲရံပတ်ကံနဲ့နာကြဒီမဲ့လေအပယ်တော့မဆိုးဘူးဆိုရယ်ကြည့်ကြပါဘူးမှန်ပါဗျာအဲ့တော့အဲ့ဒီအပယ်ကိုသွားဖို့ကိစ္စအရဒိဋ္ဌိရှိမှသွားပါမှန်ပါဗျာယခုတော့ရင်ခန္ဓာဉာဏ်ဖွဲ့လိုက်တော့ဒကာဓမ္မတွေသိတဲ့အချိန်ဖောက်ပြန်ပြစည်းပဲတွေ့တော့တယ်ရပြားလည်းမတွေ့ဘူးမင်းမလည်းမတွေ့ဘူးသူများပြောကြတဲ့အမှတ်တွေလည်းပြည့်ပြီအဲ့ဒီအပဒင်ကိုယူထားတဲ့အယူရောကိုယူထားတဲ့အယူကဒိဋ္ဌိကိုသူများပြောလို့ဖတ်ထားတာကအမှတ်ကိုအဲ့ဒါဒိဋ္ဌိပညာရောဒိဋ္ဌိရောပြည့်သွားပါပြီပါဗျာဒကာရမတို့ခန္ဓာကိုယ်ရှိကြံကဖောက်ပြန်ပြည့်စည်တာမှတော့ဘာများတွေ့လဲဉာဏ်နဲ့ရှိကြံကဉာဏ်နဲ့ရှိကြံကအာထုတ်နေတာကဟာတရားအာထုတ်နေတာတရားဝဲဆုံးမှာကိစ္စပြည့်အောင်လို့ဟောနေတဲ့တရားကနာကောင်းအောင်လို့ဥမာရင်ဟောတဲ့တရားမဟုတ်ပါဘူးခန္ဓာဉာဏ်နဲ့ဒီကရဒီသေးနဲ့အခုနိုင်ဝဲရှိပါသေးတယ်အခုဘုန်းကြီးပြောတဲ့အတိုင်းဒကာရမတွေကတရားနာပြီးဉာဏ်ကအော်ဖောက်ပြန်နေပြန်အော်ပြည့်စင်းနေပြန်ပါဟောလားလို့အချက်ကလေးတွေခြံလိုက်လို့ရှိရင်ဒကာရမတို့ခင်ဗျားတို့ဝိညာဉ်မှာရှိတဲ့ဒိဋ္ဌာနုပ္ပယဆိုတဲ့ငရေမျိုးစိတ်မရှိတော့ဘူးမှန်ပါဗျာဒိဋ္ဌာနုပ္ပယဆိုတဲ့ငရေမျိုးစိတ်မရှိတော့ဘူးအော်လို့ခြံရခံရတာနိုင်ဝဲသေးနဲ့ပဲသေးကလေးဘုရားရှင်ကြီးကခံရတာနဲ့မျက်မှောက်တောင်တော့ရှင်ရည်မရှိဘူးမှန်ပါဗျာဘယ်တော့ဖြစ်အောင်ကျေးဇူးများပါလဲမှန်ပါဗျာ
ဒါကြောင့်ဒကာဓမ္မတွေဩဒုက္ခဖြင့်တော်တော်ကြီးတဲ့ဘုံကံပါရမီနဲ့မို့ဒီချိန်နေဒီကြောင့်လာဆိုင်တာပဲဆိုတာကိုယ့်အကိုဝန်ပါလိုက်စမ်းပါမှန်ပါပါဒီဝန်တာမျိုးကတော့ဖြင့်ဒကာဓမ္မတာကောင်းတယ်လို့မှတ်ပါမှန်ပါပါဘဝကျွတ်လို့အပေလေးကဘဝကျွတ်လို့ဝန်ပါရတာဥမာကြီးမှန်ပါပါဒကာကျော်သိဖို့တာမျိုးမှန်ပါပါအားလုံးတရားဓမ္မရဲ့ညာရတရားနာပါတော့မှန်ပါဗျာဉာဏ်ကပဲနဲ့ခန္ဓာကလည်းခန္ဓာကဘယ်လိုမျိုးပြောပါလဲဟုတ်ပါဘူးဗျာ။ဘောပြန်နာနဲ့သိသေးတာလို့ပြောမှန်ပါဗျာ။မူလအပြည့်စီနောက်ပြတော်လာတာမူလကပြည့်စီနောက်ပြလာတာတော်ကြာလေးဘောပြန်နာရဲ့မူလပြည့်စီဒီကရမူလကဘာဖြစ်ပြန်အင်းနောက်ပြတဲ့ဘောပြန်နာရဲ့ဘောပြန်နာလာတယ်ဘာဖြစ်ကြဓမ္မတွေဒီလိုမှာဟောက်ပြန်ပြစ်စီးနဲ့ပဲလှဲ့ဟောက်ပြန်လာဒုက္ခသစ္စာပြစ်စီးတာဒုက္ခသစ္စာဟောက်ပြန်တာပြစ်စီးတာဩော်ဒါဖြင့်ဘုရားကငါပြစ်စီးမပြောရဘူးနဲ့အကျဉ်းမှာပြောရတယ်ခြင်းဖြင့်မင်းတို့ခန္ဓာဒုက္ခသစ္စာရှင်းမင်းတို့ခန္ဓာဒါဖြင့်ခင်ဗျားလည်းရှိအမြင်ကျယ်တဲ့ပုဂ္ဂိုလ်ကပြောတာနဲ့ကိုယ်ညာနဲ့ကြိုက်ကြတာတရားနဲ့ဖြစ်တယ်ခင်ဗျားလည်းရှိအမြင်ကျယ်တဲ့ပုဂ္ဂိုလ်ဘုရားကအကျဉ်းပြောမယ်မင်းတို့ခန္ဓာဒုက္ခသစ္စာအကျဉ်းပြောမယ်မင်းတို့ခန္ဓာဒုက္ခသစ္စာလို့ကိုရိုကြီးကဓမ္မစကြမိန့်ထားတာနဲ့ရုပ်တို့ခန္ဓာကိုညာတဲ့အဖြစ်ကလည်းဖြတ်သွားတရားကဘာလို့လဲတရားရဲ့ဘာလို့ရှိခြင်းဒဂရမတို့သူရောလူရောပညာဒိဋ္ဌိပညာလဲပုံ၍ဟုတ်လားဒိဋ္ဌာလူကရလဲချုပ်ပါမှန်ပါဗျာဒိဋ္ဌိပညာလဲပုံပါမှန်ပါဗျာဒိဋ္ဌာလူကရလဲပုံပါဗျာဩဒဂါတိသိပြောမှန်ပါဗျာအာရမဂရမအရေဘယ်သိကူးရမှန်ပါဗျာသိပြောတဲ့တရားလို့သုံးသက်ကြမှန်ပါဗျာအဘေခန္ဓာဟူ၍အကုန်ချုပ်ငြိမ်းရုပ်သိမ်းအဘေခန္ဓာဟူ၍ချုပ်ငြိမ်းရုပ်သိမ်းတဲ့တရားလို့သိသိချာချာမှောက်ပါဘုရားအကယ်ဒီတရားတော့ကြံသွားတာတတိယလို့ဗျာတော့ဒီသောတာတွေတော့ဟာတွေအိကြကံတော့လာတာပဲဗျာဩဒါကမကုန်သေးတာလာတာနဲ့မကုန်သေးတာလာတာပဲဒီတိုင်းကခင်ဗျားတို့ဆက်အထုတ်လို့ဒုက္ခသစ္စာလေးပါးဉာဏ်ရည်ကြံကြရည်လာတာဟာအပေသွားဖို့လာတာမဟုတ်ပါဘူးတရားဓမ္မတို့ကိုရတဲ့အမျက်ကမနိုင်သေးတာတွေလာတာပါမှန်ပါဗျာရှင်းမလားအဲ့ဒါကြောင့်ဒုက္ခချုပ်ငံလေးပါးရောက်အောင်ဖြင့်အားလုံးတိုက်ကြွလိုက်ပါလေမရောက်ရအောင်လုပ်ပါမှန်ပါဗျာကိုယ်အရေးကိုပြောပါမှန်ပါဗျာရှင်းခမင်းချက်ကြရီဩကိုယ်အရေးထုတ်ပါအဲ့ဒါလာလဲစားဖို့ဆိုတော့အဲ့ဒါပါပါလေဒီအရုပကောင်ကြီးကြီးပွားရေးတဲ့ပါပါလေကိုယ်ရေးရမပါပါဘူးခဏချက်တာဒီကရမလည်းဘုရုပ်ကိုချက်လို့ကိုယ်ကိုလည်းပါပါလေအဲ့ဒါဆောင်ရတာလည်းကျိုးဖို့ပါပဲဆိုတော့ဟောခဏချက်နေတဲ့ဒကာရမမေးရတာသူ့ရေးကိုမပါလေဘူးအရုပကောင်ကြီးကွာရေးရဲ့အဲ့တော့ဆောင်လို့ကြည်ရေးကြားပဲရှိသေးဘုခဏအရင်ငေါ်ကြွရတာကကိုရင်းကြီးမှတ်လိုက်တာပါဘုရားကိုကိုအပယ်လေးကောင်းမှကဲတင်တဲ့ရေးရောက်တာကဲတင်တာလားရောက်တဲ့တရားတွေအချက်ရှိပြီးကဲတင်တာလားရောက်တဲ့တရားတွေပါဘုရားဒါကဘုဒ္ဓမာလာကတို့ယမန်ဘုဒ္ဓံတော်ရာဓမ္မလို့ညာနဲ့ခဏခဲတော့ဘာတွေ့ကြပါလဲသင်္ကြရသင်္ကြရသင်္ကြရဒကာဓမ္မဥလာရဟာငခုလုံးကဘူးတာလားဘုမဘူးလားဒါနဲ့ဘူးတာပါဒီကားလို့ပြန်ပေါက်ပြန်လာတော့ဘယ်မှာငခုကအေးနေတာလေးကပြည့်စည်တာအေးကပြည့်စည်ဘူးတာပေါက်ပြန်အင်းခန္ဓာကိုယ်ရဲ့မျက်စိနာနာကောင်းလေးအတွေ့လားပေါက်ပြန်ပြည့်စည်ရတယ်တွေ့နေတာပေါက်ပြန်ပြည့်စည်ရတယ်တွေ့တယ်တော်ရည်မှာပြောကြပါလို့ဆိုလို့ရှိရင်ဖြင့်တရားဓမ္မရေပုံကြီးတဲ့ရေတွေထည့်ပြီးဒီကလာဟိုဘက်တောင်းလိုက်ဒီဘက်တောင်းလိုက်ဆိုတော့
တကယ်ဓမ္မတွေဘာတွေတွေ့ရုံနဲ့မေးတဲ့ခါကျတော့ဒီထဲမှာပြင်တောင်းနံနဲ့တဲ့တာလည်းတွေ့တာပဲဆိုတဲ့လေးပဲမရဘူး။ဘုရားတောင်းနံဒီဘက်တဲ့ရေတွေလုံးနေတော့လေ။တကယ်ဓမ္မတွေရေတွေတွေ့တာတောင်းနံနဲ့တဲ့တာတွေ့တာမေးမနဲ့ပြန်မလို့ဒီမှာလည်းရပြားမင်းမကြီးကြောက်ပြီးဖောက်ပြန်နံနဲ့ပြည့်စည်တာဆိုတာနဲ့တောင်းနံနဲ့တဲ့တာပဲတွေ့တယ်။ရေကြောက်သောတိရောကြံမင်းမပြောက်ပြီးဒီကရာဟောပြံတဲ့ခြင်းနှစ်ခုပဲလာတွေ့ပါဘုရားပေါ်ရပါဘုရားဘာလာတွေ့ပါလဲဘာသစ္စာဒုက္ခပါဘုရားဘုရားဓမ္မဒီကံလေးဟာတဏှိတရားတွေထွက်လာတဲ့ဒီကံလေးဟာကဒီဒီကပါဠိရှိတဲ့ပုဂ္ဂိုလ်မျိုးပြန်ထွက်လာပါဘုရားဒီဒီကပါဠိရှိတဲ့ပုဂ္ဂိုလ်မျိုးပြန်ထွက်လာတဲ့ဆိုဩဘုရားကမှားထားခဲ့တာနဲ့ကိုက်လေခြင်းတော့အောင်းလေခြင်းရှင်နာမကရှင်ရောပြိပါသံသာမာကြီးဖြစ်ပြကိုရှုနေပေါ့အခုရစ်ကြွယ်တော့မှာပဲဖြစ်ရဟာအာနန္ဒမင်းလွဲတာပေါ့ကွာရောတော့အာနန္ဒမယာရမောကျဝိရိယောကျဒေဒီကျခြင်းသောဝမောင်းမိတ်ခြင်းနဲ့သတ်တာဆိုတော့ငါတော့ပြိမာတွေထားဖြစ်ခဲ့ဝိနည်းဝိဒိယတွေထားဖြစ်ခဲ့ဒီလပညာရေးထားတဲ့အဲ့ဒီဆရာကြီးကချောမှာကမင်းဘာမှမသိပဲနဲ့မင်းကပြောတာကိုမှန်ပါဘူး။ဟုတ်ကရင်းမိကြ။မှန်ပါဘူး။ဟောကြနော်။ဟောဒီဆရာကြီးကအခုတို့ချော့နေတာကိုမှန်ပါဘူး။ဒီမာရေသုတ္တန်ကြီးကချော့နေတာမှန်ပါဘူး။အဲ့ဒါကြီးကဘုရားလို့ဒီဒီကာလချော့နေတာမှန်ပါဘူး။ရှင်းမလား။မှန်ပါဘူး။ခဏလေးညာရပြီမှာပဲ။မင်းတို့ကလည်းပြီမှာပဲအဲ့ဒါဘုန်းကြီးကဒီပြီမှာလည်းဒီပြီမှာကြည်တန်းပါညာပြီပါနေပြီခန္ဓာပြီမှာကြည်တန်းပါကြည်လိုက်တော့ဘာတွေတွေ့ဟုတ်ပါဘူးဟုတ်ပါဘူးဘုရားတဲ့ကြည်တာတွေ့တယ်ဆိုတော့ညာပြီမှာကလည်းအဲဘုရားပြေခဲ့တယ်ဆရာပဲခန္ဓာပြီမှာလည်းတို့ဒီပဲခန္ဓာကြည့်ကြလို့ပြောတာသဘောကျဒါပြန်ကြရမှာညာပြီမှာနဲ့ခန္ဓာပြီမှာကြည့်လိုက်တာတခါတော့ပေါက်ပြန်ပြီးရှိတဲ့ဒုက္ခသစ္စာကခုခြံခြံလေးတွေ့တာမတွေ့လားတွေ့ပါဘူးအဲဒုက္ခလို့တွေ့လားထောက်လိုက်လို့ရှင်းရင်ချင်းငါဘုရားလို့ရှိဆရာတွေပေါ်ပြီးပေါ့ကွာမှန်ဘူးလားဘုရားမရှိမှစက်တန်းဝင်လိုက်တာဥမာရင်မရေတွက်နိုင်ဘူးဓမ္မဘောကလည်းဓမ္မလည်းမနည်းဘူးဓမ္မဘောကမတိုင်ခင်ကတော့မနည်းဘူးမနည်းဘူးပြင်လို့ရှင်လည်းကောင်းနေရတော့မနည်းပါဘူးမနည်းပါဘူးအဲ့ဒါကဘုရားမရှိမှစက်တယ်ရောအနန္တမယဓမ္မောကျဝိညာဉ်ဟောကျတဲ့ဓမ္မဝိညာဉ်ကဆရာတို့ကရင်းနေကြအဲ့ဒါကဓမ္မတွေကဆရာကောင်းဓမ္မကောင်းနဲ့ကိုဉာဏ်ဝိရိယကောင်းကောင်းနဲ့ခန္ဓာကိုကြည့်ကြအောင်ပြောရတဲ့ဆရာနဲ့ခင်ဗျားတို့ကလည်းလုံးဝဝိရိယမလျှော်ဘဲနဲ့ကြည့်ကြမယ်ဆိုရင်ဖြင့်ခင်ဗျားတို့ကန္နာမှာဖြင့်ဘုရားရှင်ရှိဆုံးပါဘူးမှန်ပါပါဘုရားတပည့်ဘုရားရှင်ကိုယ်ကဘုရားရှင်ရှိဆုံးကြလားရှိဆုံးပါဘုရားအဲ့တော့ဘောဓမ္မတွေမသိကြတော့မသိကြတော့ဘုရားရဲ့ပြိဋိဘံသံဃာစောလိုက်တာဒုက္ခရဲ့ပြိဋိဘံစာပေ2500အတွင်းလောက်မှ2500ကျော်လောက်မှလူလားမြောက်ဘုရားနာခြေလိုက်ကြလို့မောင်းမိပါနဲ့မှန်ပါပါဘုရားကခင်ဗျားတို့ကိုးချွတ်ဖို့မပါဘူးမှန်ပါပါငါချွတ်ရမယ့်ဘုရားပြင်ကျွဲ့ရိစသုဘအဆုံးဆိုတော့အဲ့ဒါမှန်ပါပါဉာဏ်သာဓမ္မဝိညာဉ်နဲ့သူချာနဲ့သူတွေ့ရနေမှာကွာမှန်ပါပါဒါခင်ဗျားတို့ကဒီမပြတ်တတ်တော့ဩပါဠိညာသေးသေးနှွှဲမှိန်လိုက်ကြပါရမီသေးလေးမင်းမယ်လိုက်တာဘုရားသခင်နဲ့ရွေးတဲ့အချိန်ဂေါရမနောက်ဆုံးကြီးအတန်းလာကြားရတဲ့အွယ်ကြီးတွဲနေသေးတယ်လို့မြေရင်ညာမကြိုက်ပါနဲ့ဘုရားရှိတယ်လို့ဆုံးဖြတ်ချက်ချရောအနန္တမယာဓမ္မောကျဝိညာဉ်ောကျဒေဒီတော့ပညာတော့သောတာပန်နိဗ္ဗာန်ပတ်တာလို့မဟာဘိနိဗ္ဗာန်တို့မဟာပါဠိတော်တွေမသိကြတာပါလေရှင်းပြီဘုရားရှိတယ်လားမရှိဘူးလားကြည့်ရဲခင်ဗျားတို့ခင်ဗျားတို့တဏ္ဍာကိုဟောပြောနေတာဒီပြိမာတွေနဲ့ဟောနေတာဘာရဘုရားတွေကမှတ်လိုက်တာဒါရင်ဒါဖြင့်ဘုရားနာရလက်တော်တော်ကြီးကြာတော့နားကဘာနဲ့နာကြမလဲနားတရားကလားညာဘယ်ကဲ
ခန္ဓာလဲခန္ဓာကဒကာသိဘာဒီညာပြောပါလေဟုတ်ပြန်တယ်ရှိရပါပြောဒကာသိဘာဒီညာပြောရကြလို့လည်းမပြောဘူးမပြောပါဘူးမင်းမလို့မပြောပါဘူးငါလို့လည်းမပြောပါဘူးသူ့လို့လည်းမပြောပါဘူးဘယ်လိုများပြောပါလဲဟုတ်ပြန်ပြောရှိရပါသေးတယ်ဘာသူဒုက္ခကိစ္စကိုပြောနေပါလားတဲ့ဓမ္မလို့ဘာပြောပါလဲဒုက္ခကိစ္စပါဘုရားအဲဒါနဲ့သူများပြောတယ်အကုန်ရှင်းတယ်မပြောပါဘူးသူများပြောတယ်လည်းဖြစ်ကြအကုန်ရှင်းသွားတာထားလိုက်တဲ့ခါကျတော့သူများပြောအမှန်မှားမှန်ပါဘူးကို့အယူဆိုတဲ့အချက်မှားမှန်ပါဘူးမရှိဘူးလားမရှိပါဘူးသူများပြောတာအမှန်မှားမှန်ပါဘူးသူများပြောတဲ့အချိန်ကိုယူထားတဲ့အယူမှားမှန်ပါဘူးဟာတဲ့တရားဓမ္မအမှန်မှားအယူမှားပြုတ်ပြီးခန္ဓာကပြောလိုက်တယ်မှန်ပါဘူးခန္ဓာကပြောလိုက်တယ်ဘာရင်းများပြောတော့မှန်ပါဘူးဒါဖြင့်သိညာဝိပ္ပန္နသာပြောင်းရေးဒိဋ္ဌိဝိပ္ပန္နသာချုပ်တာပဲမှန်ပါဘူးတေဘုဒ္ဓမာလာကလေးနာရတဲ့ပုဂ္ဂိုလ်ဝန်တာတဲ့ဘောရဲ့ပုဂ္ဂိုလ်ကမှန်ကန်ကြီးကပြောဆိုပြီးဒီကာလနေရတဲ့ကျတရားဥမာလေးပို့ဥမာအဲမတန်ကရမလေးကိုလည်းဝန်တာတဲ့ခင်များတို့ကလည်းဩဒုက္ခကတိငင်းဆိုတာအမှန်မြင်ငင်းတာကိုကမှတ်လိုက်ပါဒုက္ခကတိငင်းဆိုတာအမှန်မြင်လိုက်လို့ရှင်းပြနောက်မားလေးလာသေးသွားကြရရှိသေးရဲ့အဲ့ဒါကြောင့်ဘုန်းကြီးကလည်းဘုံဘုံဝန်တာပါပါဘုံဘုံဝန်တာလေဆိုတာရောရက်လည်းရောက်တော့ဖြင့်သူပဲကပဲရပြပန်းမင်းကပဲတော့ရှင်းတော့ထင်ကြအောင်ပါပဲရှင်းနေနေရပါလေမပူပါနဲ့ညာဝင်ပြရင်အကုန်ရှင်းပါပါအချင်းကိုညာဝင်အကုန်ရှင်းသွားလို့ဖြစ်ရင်ဖြင့်တရားဓမ္မလေးတဲ့ဒါဒီသမာဓိခင်မျက်လုံးရမနာရရပါဘုမာရိဟိမြေလုံးသမာရမင်္ဂနာဒိဋ္ဌိကမြင်တာအမှားမြင်တော့လေဆိုတော့အမှားမြင်မဲ့ကြင်ပဲအမှားမြင်မဲ့ကြင်ဖြစ်ခဲ့လို့ရှိရင်ဧကယနောယံပိတ်ခွေမဲ့တော့ဘိတ်ခွေရံရံမဲ့တော့ဒီအမှားမြင်မဲ့ကြင်ရတဲ့သူဧကယနောတရားနည်းနဲ့နိဗ္ဗာန်ရောက်ပြီအမှားမြင်တော့ခင်ဗျားလည်းနိဗ္ဗာန်ရောက်ပါလေကဲဘာမှဘူးမနေပါနဲ့ကျမ်းလားကျမ်းပါဗျာ။အဲဒါလေကိုယ်ကနာကိုညာနဲ့ရိုက်ကသူရောလူရောပြောက်ပါရဲ့လားကျမ်းပါဗျာ။သူရောလူရောနဲ့ကိုယ်ဆွဲနေတဲ့ဒိဋ္ဌိဆွဲကြီးရောကျမ်းပါဗျာ။အာဒါဖြင့်ပညာဒိဋ္ဌိပြုတ်တာမှန်ပါဗျာ။ကဲလေဘုဒ္ဓနဲ့ဗျာဓမ္မရူမှန်ပါဗျာ။တခါကျေသိရုံဖုံးတာမှန်ပါဗျာ။အာရောကဗျာဓမ္မရီနာတိလေလေဩတကယ်အကျုံကြီးတင်တာပဲဆိုတာပေါ်နေပြီ။နာတိမနာတိမ။နာတိလေလေအဟုတ်တန်လေလေပဲ။သဘောပါကြတာ။ဒါရင်ဒါဖြင့်ဓမ္မလို့ယခုနာကဘုန်းကြီးပြောတဲ့ကြာနာလို့ဉာဏ်ကတန်တာကိုလှည့်လိုက်တာ။ဒိဋ္ဌိပြောင်းရင်ဝိရိကိစ္စကတော့သူ့ပဲကြာမရှိဘူးတဲ့အငုတ်ဆိုတာဒိဋ္ဌိညောရောဖြစ်လို့ရှိရင်ဝိရိကိစ္စညောရောဖြစ်တာပဲကွာဒိဋ္ဌိတွေဝိရိကိစ္စသူ့ကဲဟဲ့သဘောကျလားအဲ့တော့ဝိရိကိစ္စသူ့ကဲဆိုတော့ဒကာရမလူဒကာရသူ့ကတော့ဗျာဒိဋ္ဌိကွာအဲ့ဒါတော့ကြာတာကယခုနိုင်သုံးမှန်တော့တောင်းခံရတယ်ဘဝတော့အပင်မရဘူးဓမ္မ။အဲဒါလုံးလုံးမကြတဲ့မျိုးကိုယူမလားလို့မေးရင်ခင်ဗျားတော့အကုန်လက်ခံရအောင်။လုံးလုံးမကြတဲ့မျိုးကိုလည်းကြံသေးတယ်ဗျာပေးရမယ်။ဘဝကဘဝနောက်ရတာပြန်ဘုန်းကြီးကအခုနိုင်လုံးဝဟောတာနဲ့ပဲခင်ဗျားတို့ကလည်းဟောပြန်ပြည့်ရှိမှတော့ဘာမှမရှိဘူးဒုက္ခသစ္စာတခုလည်းရှိတယ်လို့ခင်ဗျားတို့ဉာဏ်ထဲမှာလည်းဆုံးခဲ့တဲ့ချားလို့ရှင်းခြင်းဘယ်မှာလဲတော့ဘဝနဲ့ဘဝအပင်မကြဘူးဆိုတာသိတယ်မှန်ပါပါဓမ္မရပြည်တော်ကိုပါဠိတော်အလိုပြောရမယ်ဆရာဟောခဲ့တဲ့သဘောဆိုလို့ရှိရင်ဖြင့်ဒီဘဝရဲ့ဥဒေနာသုပတိယရောက်ပြီနဲ့ပြင်နေတဲ့အိတ်တော်ရောက်ကြမျိုးတော်လာခဲ့တဲ့နတ်သမီးရင်မှနဲ့မှငါသည်ဒုညင်မတရားထုတ်လာပါလားဆိုတာချက်ချင်းပြိပေါ်ပြီးနတ်မျက်လုံးနဲ့နတ်ညာနဲ့ခန္ဓာကြိုက်တဲ့ချက်ချက်ချက်နဲ့တခါတည်း
နတ်နယ်လုံးနဲ့ဆိုတော့စိတ်တို့အမြင်နဲ့ရှင်းတယ်မှန်ပါဗျာဟုတ်ပြန်လေရှိတာမြင်လားမှန်ပါဗျာအဲ့ဒီရင်ဝင်ထဲမှာတော့ကတော့အစ်စ်တယ်မှန်ပါဗျာဘာလို့ကျေးဇူးများတယ်ဆိုတာပေါ့မှန်ပါဗျာအဲ့ဒါလူပြရလို့အရာဒီကုံပြောပါကဲဒီဘဝဒီကုန်လေဒီဘဝဒီကုန်လေအမြင်မှန်ပြောရပါအောင်ခုမှန်ပါပါဒီဘဝဒီကုန်လေအမြင်မှန်ပြောရပါအောင်ဆိုတော့ဒကာကျော်ကြီးဟာလေတော်တော်ရည်ရည်နာတော်မှန်ပါပါဒီဟာတော်တော်ရည်ရည်နာတော်အောင်မယ်ဒကာဓမ္မလို့မှန်ပါပါခေါင်းကအမြင်ကောမှာအမြင်ဆုံးရတယ်ဦးမယ်မှန်ပါပါခေါင်းကအမြင်မှန်လာရအမြင်မဆုံးဘူးမှန်ပါပါအမြင်မှန်တော့မှန်ပါပါအမြင်မှန်တော့ရပါပြီအမြဲတမ်းလမ်းဆုံးရောက်လာလို့မင်းကမဆုံးသေးဘူး။ဒါဖြင့်အမြဲမှန်ကနေဒီအမြဲမှန်လမ်းဆုံးကိုဘုန်းကြီးဒကာရမတွေတက်ပါဦး။မှန်ပါဗျာ။အမြဲမှန်ကနေဒီအမြဲမှန်လမ်းဆုံးတက်ပါအောင်ဆိုတာကိုလည်းဒကာကျွယ်ပြောပါဦး။မှန်ပါဗျာ။ဒါကြောင့်လို့ဆိုတော့ဒကာရမတို့ခန္ဓာကိုယ်ကြီးကဓာတ်ရုပ်ရှိတယ်လို့ဖြစ်မှာပဲသိုးရ။မှန်ပါဗျာ။ဒါရုပ်စီကအခုတရားနာလို့အခုပဲဘဒ္ဒကံတရားကံနာကံရတာရှင်ဘုမိုးကရင်ဘုရားရှင်ဘုမိုးကရင်ဖြစ်သွားတတိယသင်္ကန်းကိုပြရစီတော့ဘုရားသူကသင်္ကန်းမလှဘူးတဲ့ပုဂ္ဂိုလ်ဖြစ်နေတာမင်းကသင်္ကန်းရှာရည်ကိုတုတ်တန်လို့ဈေးကိုမှာဘုသုတ်ကြီးသွားရှာရည်ကိုဟာရှာရင်းမှာဘုရားဆိုတော့ရှာရင်းမှာကလည်းနွားပြေသေးတာပဲမှန်ပါဗျာသင်္ဃောကသင်္ဃာကျားသွားတာဒကာကျော်ဝေါ်ရရလားအသေးကဆော့သွားတယ်ပြန်ပါဗျာခန္ဓာကိုယ်ဆိုတာကဒကာဓမ္မအသေးနေရာရွေးသလားလို့မေးရမနဲ့ချူအဲ့ဒီတော့ဒီထဲမှာပဲကျမ်းပါတော့ဒီထဲမှာပဲအမြင်မှန်ဆုံးလိုက်တာအင်းမှန်ပါဗျာရမလားပြန်ပါဗျာဒီထဲမှာအမြင်မှန်ရတဲ့ဥစ္စာကြောင့်နောက်မှလမ်းဆုံးပြပါဆိုလို့ရှိရင်မတော်ဘူးမှန်ပါဗျာဒါတော့နိုင်လေပြန်နေသေးတဲ့တွေ့တဲ့ဘုရားတရားဓမ္မလေးအမြင်မှန်လန်းဆုံးလေးလိုက်ပါဦးအမြင်မှန်လန်းဆုံးလေးကိုလိုက်ပါအောင်ဆိုတော့ကဲပေါက်ပြန်ကြည့်စည်းတာကိုကြည့်လိုက်ပါဘုရားတရားဓမ္မလေးရကြရဲ့ဓမ္မလေးသိသေးကပေါက်ပြန်ကြည့်စည်းတာကဧကံပဲလားပေါက်ပြန်ကြည့်စည်းတာလည်းဧကံပဲလို့မျက်လုံးဖိတ်ပြီးညာရင်းနဲ့ကြည့်ပါဘုရားစัจจีမတ်တတ်နဲ့ဟုတ်ကဲ့ပြည့်စုံမှုကြီးကားလို့ဆိုလို့ရှိရင်တခြားဘုရားမဟုတ်ပါဘူးဒကာရမလူယုံကြည်ဘုရားပြည့်စုံမှုနာမ်လို့ဘုရားပြည့်စုံမှုမှာတော့ဘာရှိသေးလဲအာဒါလည်းဘုရားပြည့်စုံနေရာကြီးဘုရားစောင့်ပြီးကြည့်နေရတော့နာရတတရားမရဲ့ဉာဏ်ရဲ့စောင့်ကြည့်နေရတဲ့ခန္ဓာဘုရားဘုရားပြည့်စုံမှုကြီးကလည်းလမ်းထုံးရတာဘုရားတော်နေဘုရားခဏတိုင်းလေးပေါ့ပြန်ပြက်စီပေါ့ပြန်ပြက်စီပေါ့ပြန်ပြက်စီနဲ့ပဲဘုရားရဟန်းတော်ဒီမှာဒါနဲ့ပဲနေရမှန်ပါဗျာညာလည်းကြည့်ရမယ်မှန်ပါဗျာဒါကြတဲ့ပေါ့ပြန်ပြက်စီကတော့မရမသိဘူးမှန်ပါဗျာပေါ့ပြန်ပြက်စီကဘာလဲညာလည်းကြည့်ရမယ်မှန်ပါဗျာဩဒီရှင်မျိုးကြီးရပြန်အဖြစ်ဆုံးပဲမှန်ပါဗျာဒီရှင်မျိုးပါဗျာအဖြစ်ဆုံးပါဗျာဩဒီရှင်မျိုးပါအဖြစ်ဆုံးပဲလို့သိရရင်ဒါပါဠိလိုသုံးရင်မြေပြင်နဲ့ညာမှန်ပါဗျာညမာလိုတော့ပဲဒီရှင်မျိုးဟာဖြစ်ဆိုးပဲဆိုရင်ဒါပြီးတယ်လားမှန်ပါဗျာဒီရှင်မျိုးဟာဖြစ်ဆိုးပဲဆိုတာလဲသာလိုသုံးတော့မြေပြင်နဲ့ညာမှန်ပါဗျာညမာလိုတော့ဩဒီပြည်ကြီးကလက်ဆိုးရလားလို့ကိုယ်ခန္ဓာကိုကြည့်ပြီးသုံးမှန်းပြီးတာမြေပြင်နဲ့ညာတက်တာမှားလိုက်ပါမှန်ပါဗျာဒီရှင်မျိုးဟာလက်ဆိုးရလားလို့ကိုယ်ညာမျက်မှောက်ပေါ်ရရင်သာလိုပါတယ်မြန်မာလူပြောတာဆိုတော့ဒီရှင်မျိုးဟာဖြစ်ဆိုးပါလားလို့သူကလည်းခြားရတာဗျာ။ဒါနဲ့ပြန်လာညာဖြစ်တာ။ဒါကြပြောတာလည်းမတတ်ဘူးကအရေးကြီးတယ်။ကိုယ်ပါတာနဲ့ကိုယ်နားလည်းအရေးကြီးပါ။ဟုတ်ပါဗျာ။တရားကိုယ်ကမှကြည့်ပြရတဲ့ခါကျတော့လူမျိုးတရားကလာနားထောင်ကြညာပါလေ။ကိုယ်ပါတာနဲ့ကိုယ်နားလည်းကြ။ပါပါဘုရားကံနဲ့ကိုစစ်တမ်းဝင်ကြပါပါရှင်းမလားဟောင်းပြီတဲ့ဒါဖြင့်တရားဓမ္မတို့ဒီရှင်တွေဝါဒီဖြစ်အဖြစ်ဆိုးကြီးပါလားဆိုတာဗာညာတို့မရှိပါဘူးကြီးသေးပါကြီးသေးပါလားရက်ရက်ကြီးသေးပါဘောလာတဲ့ဒီရှင်မျိုးဟာဖြစ်ဆိုးကြီးဒီရှင်မျိုးဟာဖြစ်ဆိုးကြီးပဲဟောက်ရရဲ့ရှင်းနေတယ်ကြီးကဒီရှင်မျိုးဟာဖြစ်ဆိုးကြီးပဲဒီကဖြစ်ဆိုးမရှိတော့ဘူး
ဒီလိုများမြင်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 လာလို့ရှိရင်ဖြင့်ပါဠိလိုနိဗ္ဗာန်ညာမြန်မာလိုကဒီဖြင့်မျိုးဟာဖြစ်ဆုံးလို့သိမှုပဲရှင်းမလားဒီဖြင့်မျိုးဟာဖြစ်ဆုံးအဲအရှင်မဒီဖြင့်မျိုးဟာဖြစ်ဆုံးလို့သိလို့ရှိရင်တော့ဘူးဒါဒီလိုနဲ့ပဲဒီဖြင့်မျိုးဟာဒီဖြင့်ဆိုးရဆိုပြီးတခါဓမ္မတွေကကြည်ရင်ကြည်ရင်နဲ့ပဲလို့ကျင်စရာရရင်ရာမရှိပါကြလားဆိုရက်သာဆက်ပြီးဒီညာလာမလားမလားဟုတ်လားကဲ့ခတ်ပြီပါဒီပြင်းမျိုးကဒီပြင်းဆိုးကြည့်ပဲလို့မြင်တိုင်းမြင်တိုင်းဒီပြင်းမျိုးကဒီပြင်းဆိုးကြည့်ခြင်းလို့ကျင်ရာရတဲ့ပြာလုံးဝမရှိပါကြလားဆိုရက်ညာပြီးတက်မလားမတက်ဘူးဆက်ပါကြည့်ပဲဆက်ပါကြည့်ပါခင်ဗျာဘာလို့မတက်မရှိပါဘူးဆက်ပါကြည့်ပါတေရမအေကံမဲဆိုရတဲ့ကောင်ကမှန်မို့လားတေရရောက်မှန်တဲ့ကောင်တို့ဘက်ကလည်းဒီပြင်းမျိုးကဒီပြင်းဆိုးကြီးကိုတွေးနေနေမဆောင်တန်းကြည့်နေလေကြည့်နေတာမှန်ပါဗျာကြည့်နေလို့ရှိရင်ဖြင့်တေရမဘုန်းကြီးရှင်းပြောပါမှန်ပါဗျာဝေဒာကျတော့ဇံတော့သဘတ်နဲ့သာရင်းနဲ့မသာချင်တာပေါ်တယ်မှန်ပါဗျာသာရင်းနဲ့မသာချင်ပါဘူးရောသာရင်းနဲ့မသွားကြင်တာပေါ်ရင်လည်းဆိုရက်သာဟုတ်ကဲ့လေမာရင်သာရင်းနဲ့ကတော်ပြီပေါ့ရှင်းမှန်ပါဗျာတဘောကြာသာရင်းနဲ့တော်ပြီဒါဖြင့်ဘာမှသာရကရတော့ဖြင်းနဲ့ကောင်းကြလို့လို့နဲ့တော်တော်လည်းပိုင်းကြတာလည်းကခိုက်ပြီးတော့ဖြစ်မှန်ပါဗျာခိုက်ပြီးတော့ဖြစ်လာတာဒီနေ့နေ့ကညာဝင်တယ်ပြန်မသွားကြတော့မှန်ပါဗျာနောက်ကြတော့တော်ပြီกว่าဆက်ပဲဆက်ရည်ပဲဘုရားမောင်ဆိုပြီးချက်ညားကြတယ်ခင်ဗျားတို့ကလက်ကတော်ပြီတော်ပြီတို့ဒုက္ခဆက်လိမ့်မယ်မှန်ပါဗျာမြောက်ရမှန်ပါဗျာဘယ်ဘယ်ကြောင့်ဒုက္ခကြောင့်ကောင်းမှုကြောင့်ဒုက္ခပဲလို့ပြောတာမှန်ပါဗျာအဲ့ဒီကြတာတော်ပြီလို့ပြောတာဒုက္ခအစ်မြင်လို့မလို့ရှင်တော့ဘူးပြောမှန်ပါဗျာကောင်းရမှာစားကြမှန်ပါဗျာဒီမှာရှင်ရင်မရှိခြင်းလာတာဒီဒကာဓမ္မရှင်ရင်တော်ပါပြီမရရှင်တော့ပါဘူးဆိုတာသမန်တော်ဘုရားရဲ့စာရင်းနဲ့မစာရင်းနဲ့ညာပြီးမညာဘူးဒီမှာရှင်ရင်းမှတ်တယ်အရင်မှတ်တယ်မစာရင်းဖြစ်လာတာဒီမညာပဲအီတော်ကြီးဖြစ်လာတာကဘုန်းကြီးရဲ့ဓမ္မတွေမှတ်လိုက်သမ်းပါနိဗ္ဗာန်ဖြစ်တယ်မစာရင်းတော့စိတ်ကိုလုံးလုံးပေါ်လာတာကမညာဒီမှာရှင်ရင်းမှတ်တယ်မုန်းလာတာကနိဗ္ဗာန်မသာကျင်လို့မလို့ကျင်တာဘာခေါ်ရမလဲ။ဒါဖြင့်ပထမကြည့်ပြီးဤတော်ကြီးဖြစ်နေရမသာတယ်။သာနေမသာကျင်မှန်းနဲ့ယွန်းယွန်းနဲ့ပဲဝန်းပြစ်စိတ်နေတဲ့ဥစ္စာဒီ။ဒါကကျွေးနေပြီလား။သဘောကျ။နောက်ကြတဲ့ဘယ်လိုလဲ။ကျေးဇူးတော့ပေါ့။ငါပြလိုက်ရင်နေနေတဲ့အခြေအနေတော့ပေါ့။တုံပြီးတော့မရတော့ဘူးပြ။အစရှိနေလက်ကတစ်ခါတည်းပြောအမှန်ပါဥမာရင်ကဘုရင်မသားကျင်တာတော့မဲတော့ခဏခါကြိုက်တဲ့ဘောရကံကိုမသားကျင်တာဓမ္မောကံကိုမသားကျင်အမှန်ပါဒီလိုကတော့ခဲနေတဲ့ခန္ဓာကြီးကိုပဲလဲမုန်းမုန်းရကံနေပြီးမလို့ကျင်တာအမှန်ပါတဘောကြမုန်းရကံနေပြီးခေါ်ပါလိမ့်မလို့ကျင်တာမညာမှားလားအမှန်ပါမလို့ကျင်တာအဲ့ဒီတော့သောဘာသမန်ကသူ့အဆူပုဂံရားနဲ့နေညာတော့ကျုပ်တို့နဲ့အဆက်အသွယ်ကင်းမှန်ပါဗျာ။ဘယ်လိုလဲ။မှန်ပါဗျာ။ကျုပ်တို့နဲ့ဒီကုန်းကြီးနဲ့သဘောကူရင်းဖြူဖြူနဲ့ရင်မွေးတွေပတ်လို့လက်တော်ွားရင်မှန်ပါဗျာ။အမေဦးလေးကိုခုံဖို့ပြင်ဆင်ခိုက်တဲ့ရင်းကောင်ကသားမှာဘူး။မှန်ပါဗျာ။ဒါတော့ခေဟိုတယ်ကအပန်းရှင်းတော့ပဲပန်းရှင်းလို့ချမ်းရတယ်လေဥမာရင်ဒီသဘောကင်းဒီသဘောကိုပြန်ဖြစ်ကျင်တယ်ရဲ့။မှန်ပါဗျာ။ဟာသဘောကွာနေတာသောရမုံမုံရတာမကြည့်ချင်မှန်ပါဗျာသဘောကျမှန်ပါဗျာငရူရောက်ရတဲ့လူတိုင်းလည်းကြည့်လိုက်ကလေးကဒကာဓမ္မတွေကအမှန်သိမှန်ပါအမှန်သိလို့ဆွဲကြည့်တော့မုံမှန်ပါဗျာမုံရတာနေမလို့ချင်းဒါဖြင့်ရတဲ့လူတိုင်းညာရရင်နိဗ္ဗာန်ညာညာရလိမ့်မယ်မှန်ပါဗျာနိဗ္ဗာန်ညာညာရရင်မလို့ချင်းတဲ့မညာမှန်ပါဗျာရတော့ဘုခွန်ကသမန်းစကွက်ပြန်ကြည့်ပါဦးဆိုတော့ဒကာတွေကြည့်ပြန်သေးရဲ့မှန်ပါဗျာဟုတ်ပါဘူးဗျာခင်ဗျားရဲ့ထိုင်ကမ်းကကောင်းမဲ့ဧည့်သည်ကလာတယ်။ခင်ဗျားထိုင်နေထိုင်ကမ်းပါဦးဆိုတာတရားကြီးကအာနာပါနထိုင်မလားမထိုင်တော့ဘူး။ဘာဖြစ်လို့မထိုင်တာ
လုံးဝမလောမဆက်ကြရင်တော့မှန်ပါဗျာသူနဲ့တွေ့ရရင်ဥပရောက်တော့မှာပို့မှန်ပါဗျာဒီချိန်နဲ့ဆက်ကြရင်လားအဲဒီတိုင်းမှာလည်းဓမ္မဒီကံဓာကြီးကိုမရခြင်းနဲ့ညံပါညံလို့မဲ့ညာရှင်းမလားဒီကံဓာကြီးနဲ့ကိုမဆက်ကြရင်လည်းညံပြီမဲ့ညာဒါပြန်မဆက်ကြရင်တော့ဖွင့်ရထောက်ရတဲ့ငါတော့လူကမရွှေ့တော့သဘောကြီးပြန်နေသေးတယ်ခင်များတို့ကတော့အတုရမတ်တဲ့ဒီကံဓာကြီးကိုဒါကြမလို့ရင်ဘူးဆိုတော့သဘောပြန်လို့မကြမ်းမဲနဲ့ရက်ကြံတဲ့ရင်နာအုံပြောက်တယ်မှန်ပါဗျာသဘောကြဘာပြောက်လဲဒါကြိုရင်နာကြီးအုံပြောက်နေတယ်ဆိုတာသိကြလားမှန်ပါဗျာဒါဖြင့်ရုံနာဆုံးနေပါမှန်ပါဗျာရုံနာဆုံးရဲ့မှန်ပါဗျာဩနိဗ္ဗာန်ဆိုတာရှားရမှတ်တဲ့ကိုယ်ရုံမောင်းနေတာကြီးပြောက်သွားတာကိုမှန်ပါဗျာဒါကြောင့်တော့နိဗ္ဗာန်ဆိုတာဘာပါလဲဒါနဲ့ရုံမောင်းနေတာကြောက်လို့ရှင်းပြန်အံလေကင်းတို့ဝေးရှင်းတာဆိုတော့မှန်ပါပါဘုရားရုံမောင်းနေတာကြီးရှာမတွေ့ပါဘူးဆိုတော့ဒကာကျော်ရဝေးကျွတ်တာပဲမှန်ပါပါအိမ်ကခွေးတွေကိုကြီးမရှိခါညာခင်ဗျားတို့အကျဉ်းတိုင်းမကျဉ်းနိုင်ဘူးလားမှန်ပါပါဘုရားငါကရေကြောင်းရုံမောင်းနေတာကိုမှန်ပါပါအခုတော့မရှိတော့ဘူးလေနေကြဟုတ်ဒီကရေခံတာကြီးကအဲ့ဒီချိန်ကြတာကဒုက္ခသစ္စာခွေးတွေကမဟုတ်ကြီးဖြစ်ပြီးဒီကလားသူလည်းမရှိဘူးဆိုတော့အေဝေဘောဟိချမ်းသာဘေဘောဟိလို့ဝင်းထဲမှာမဲ့ခင်ဟာရသူတိကလဆိုတဲ့နှလုံးအေးတဲ့မဲ့ခင်ပေါ်လာမှန်ပါဗျာသဘောကျလားဒါပေါ်လာတာလေနှလုံးအေးတဲ့မဲ့ခင်ပေါ်လာတယ်ဆိုတာရှင်းလားဗျာအဲ့တော့မသားကြမလို့ကြံခန္ဓာကိုသင်ဒီခွင့်ကဒါကြမ်းမှာဟောပြန်တဲ့စိတ်ကမလို့ခြင်းစိတ်အောင်ကြည့်လိုက်ရင်ခန္ဓာပြောက်ပါလေမှန်ပါဗျာခန္ဓာပြောက်တော့ခွေးတွေကတော့အိမ်နာပြောက်သွားတော့ဥမာရင်တော့ဝန်းပါတယ်မှန်ပါဗျာဒီကဒုက္ခပြောက်တော့ယင်နဲ့အေးတယ်မှန်ပါဗျာယင်နဲ့အေးတော့လည်းကြားမဟုတ်ပါဘူးတဲ့ဒါကြမ်းမှာပဏာတကဘာလဲလာပါလေတဲ့ရေဟုတ်တော်နဲ့လောင်းကိုအေးနေခဲ့လို့အေးတော့ပါလေကွာမှန်ပါဗျာဒိဋ္ဌိမြင်တဲ့ဒုက္ခရောက်ကြနေတဲ့အခါဒီတိုင်းအေးတော့ပါလေမှန်ပါပါရေရဲ့အေးလို့အေးတာလည်းမဟုတ်ဘူးဝန်ကြအေးမှုမှာမှန်ပါပါဘယ်လိုအေးပါလဲဝန်ကြတဲ့အေးမျိုးလို့သိသိချင်ချင်ဟောပါဘယ်တော့မှဒီတော့ဖြင့်ခင်ဗျားတို့ဟောပြန်ပြည့်စည်ကြဟုတ်တင်နာမှာမြန်အောင်ရှိပါမှန်ပါပါနိဗ္ဗာန်ကဟောပြန်ပြည့်စည်ကြကိုမုန်းနေအောင်ရှိပါမှန်ပါသုံးနာမကပေါက်ပြံပြည့်စည်နေတာကြီးကိုဒဂရမရုပ်ကြဲရင်ကြီးစိတ်ကြဲစိတ်ကြီးဝေနာကြဲဝေနာကြီးကြိုက်တာကြီးဒီတွေ့တော့ပြန်ပေါက်ပြံပြည့်စည်ကိုတွေ့ရအဲဒီကောတွေ့လို့ရှင်းတယ်ဒဂရမတွေကမလို့ရှင်တော့ဘူးဆယ်ပြန်မဲ့ဆိုင်ပြီးတော့အောင်မလို့ရှင်တဲ့ချိန်မှာမဲ့ဆိုင်တယ်မဆိုင်တယ်ပေးကြမပေးကြပြောလို့ရှင်းတယ်ရှင်းမှာခန္ဓာပြတ်ပါမှန်ပါဗျာရှင်းခန္ဓာပြောလို့ရှင်းမလို့ရှင်းနဲ့မဉဏ်ရောက်လို့သာမှတ်ပြီတော့မှန်ပါဗျာရှင်းကြပါလားမှန်ပါဗျာဒါဖြင့်တရားတက္ကနာကြမယ်မှန်ပါဗျာဉာဏ်ကပဲလဲ့မယ်မှန်ပါဗျာသုံးပါးလဲ့မယ်နိဗ္ဗာန်ရောက်ပါမှန်ပါဗျာသုံးပါးလဲ့ဉာဏ်ရင်ပြည့်လဲ့လို့ရှင်းနိဗ္ဗာန်ရောက်ပါလေဆိုတာသိကြပါလားမှန်ပါဗျာဒါဖြင့်တရားမရှိဉာဏ်ဆိုလဲဉာဏ်လဲ့တာလူရင်းမှာမှန်ပါဘုရားမရှိညာပဲညာပါဘုရားရှင်းမလားရှင်းပါဘုရားအဲဘုန်းကြီးဓမ္မတွေတရားပေါ်ရှာမလို့မမေးပါနဲ့ခန္ဓာကြီးမပူရတာပူလားမရောက်ရတာမကြိုက်ရတာမပေါ်ရတဲ့စိတ်ကပေါ်လားမပေါ်ရတဲ့ဝေဒနာကပေါ်လားဒါဒီကောင်ကြီးပါလိမ့်မယ်တရားတွေဘယ်ကုဏမှာသူ့ကြည့်လိုက်တော့တရားတွေလည်းကြည့်လိုက်တော့ဟောပြန်တဲ့စည်းကပေါ်တယ်တရားရေလို့ကြိလိုက်တယ်အဲဟောပြပြစီတွေ့ရင်ဒိဋ္ဌိပေါ်တယ်မှန်ပါဟောပြပြစီကလေးကြီးပါနေတော့ဘုန်းကြီးဒိဋ္ဌိဉာဏ်ဉာဏ်ပြည့်ပြီမှန်ပါဟောပြပြစီကလေးကိုယ်တွေကောင်းတော့ကဲဘုအနာမရှိရင်ကြိုက်လို့အနာမရှိရင်ကောင်းလို့ဆိုဆွဲဉာဏ်လာရင်ကိုယ်တွေကောင်းလို့ပြတ်ဘုန်းကြီးလည်းဉာဏ်လည်းရောက်ရင်မဲ့ဆိုင်ပြီးတော့မှတ်ပါမှန်ပါဒါအရင်နေ့ဒီရင်တော်ကြပါ